ခင်မောင်ဖြစ်သူမပါလာတော့တဲ့ရန်ကုန်အပြန်ခီးလေးမှာကြေးကွဲစွာနဲ့နှုတ်ဆက်လိုက်တဲ့တရုတ်ဆောင်ရန်နာခင် မင်္ဂလာပါပရိသတ်ကြီးရေတရုတ်ဆောင်ရန်နာခင်ကတော့ဗီဒီယိုစကားတစ်ခင်မှာအပြုံးချွတ်ချွတ်နဲ့ချက်စရာကောင်းတဲ့မင်းသမီးလေးတယောက်အဖြစ်သဘောကျလက်ခံခဲ့ကြတာဖြစ်ပါတယ်။ရန်နာခင်ကတော့အိန်နာကျဘေနောက်ပိုင်းမှာနုပညာလောကကနေလောကကိုအနားယူသွားခဲ့ပြီးပြောရှင်စရာမိသားစုဘဝလေးကိုတည်ဆောက်နိုင်ခဲ့တာလည်းဖြစ်ပါတယ်။ရန်နာခင်ကခင်မုံဖြစ်သူကိုစိုးလိုင်ဦးနဲ့ဖူးဆောင်အကြောင်းပါ
ဆိုလိုက်ဦးဟာကင်ဆာရောဂါနဲ့ဘန်ကောက်မြို့မှာကွဲလွန်သွားခဲ့တာဖြစ်ပါတယ်ရနာခင်ရဲ့ခင်မုံဖြစ်သူကိုဆိုးလိုက်ဦးဟာကင်ဆာယောဂါကိုခံစားနေရတာ၄နှစ်ကျော်ကာလရှိလာခဲ့ပြီဖြစ်ပြီးတော့အတက်နိုင်ဆုံးယောဂါပြောက်ကင်းဖို့အတွက်ထိုင်းနိုင်ငံဘန်ကောက်မြို့မှာဆေးကုသရင်းသွားရောက်နေထိုင်နေတာလည်းဖြစ်ပါတယ်။တရုတ်ဆောင်ရနာခင်ကဘန်ကောက်မှာကွယ်လွန်သွားခဲ့ရတဲ့ခင်မုံဖြစ်သူကိုဆိုးလိုက်ဦးရဲ့ရုပ်အလောင်းကိုမြန်မာနိုင်ငံကိုပြန်လည်သယ်ယူလာခြင်းမရှိဘဲထိုင်းနိုင်ငံဘန်ကောက်မြို့မှာပဲမိသားစုခဲ့တာဖြစ်ပါတယ်။အခုဆိုရင်တော့ရန်နာခင်ကနာယေးကိစ္စအဝဝလဲပြုလုပ်ပြီးသွားပြီးမို့တားသုံးရောင်းတဲ့အတူရန်ကုန်ကိုပြန်လာခဲ့တာလည်းဖြစ်ပါတယ်။ခင်မုံဖြစ်သူမပါလာနိုင်တော့တဲ့ရန်ကုန်အပြန်ခီးလေးမှာတရုတ်ဆောင်ရန်နာခင်ကကြေကွဲစွာနဲ့နှုတ်ဆက်ခဲ့တာလည်းဖြစ်ပါတယ်။ရန်နာခင်အနေနဲ့ခင်မုံနဲ့အတူဘန်ကောက်မှာဆေးသွားကိုရင်ခင်မုံဖြစ်သူကပြန်မလာနိုင်တော့တဲ့အတွက်တားလီသုံးရောင်းနဲ့ပဲရန်ကုန်ကိုပြန်လာခဲ့ရတဲ့အပြန်ခီးလေးမှာဘိုင်းဘိုင်ယောက်ျားကြီးဆိုပြီးတော့ဝမ်းနည်းစွာနဲ့နှုတ်ဆက်နေတဲ့ဓာတ်ပုံလေးကစိတ်မကောင်းဖြစ်ကြေကွဲစေခဲ့တာလည်းဖြစ်ပါတယ်တရုတ်ဆောင်ရနာခင်ရဲ့ခင်မုံဟာကွယ်လွန်ချိန်မှာအသက်၄၈နှစ်သားရှိသေးတာဖြစ်ပြီးတကယ်ကိုအရွယ်ကောင်းအချိန်မှာကွယ်လွန်သွားခဲ့ရတဲ့အတွက်အားလုံးကလည်းနှမျောတသဖြစ်နေခဲ့ကြရပါတယ်တရုတ်ဆောင်ရနာခင်တယောက်လည်းခင်မုံမရှိတော့ပေမဲ့တားသုံးယောက်ကိုအားကိုရင်းနဲ့ဘဝခီးရှေ့ဆက်နိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်